အားလုံးပဲမင်္ဂလာပါမစိုးရင်ကျောင်းတိုက်ကနာရက်ကဥကွန်တညာဘီဝန်သားနဲ့ပတ်သက်ပြီးတော့မေးကြတယ်ပေါ့နော်ကျွန်တော်တင်ခဲ့တဲ့ကိစ္စပေါ့မျိုးသမီးတယောက်ကိုဒီလင်ကိစ္စကျူးလွန်ပြီးတော့လူမထွက်ပဲဇွညင်းနေပေါ့နော်သူမဟုတ်ဘူးဇွညင်းနေလက်ရှိဘုံကြီးဝင်နေပဲဆက်ရှိနေပါသေးတယ်နောက်ဆက်တွဲဘာဖြစ်လဲဆိုပြီးကျွန်တော်အများစုမေးကြတယ်ပေါ့နော်သူတို့ပြောချင်တာတော့ကျွန်တော်ကိုပြောချင်မှုံပါပဲမင်းတို့မင်းတင်တော့တင်ပြီးတော့အပီးချီလဲမလုပ်ဘဲနဲ့ဒီဇိုင်းပြီးသွားလားဖော်ရှော့ပြီးသွားလားဆိုပြီးမေးကြတယ်ပေါ့ဆိုတော့ကျွန်တော်စီမှာရှိသမျှသက်သေတွေကကျွန်တော်ပြလို့ရသမျှအကုန်ပြပြီးသွားပြီလေအကုန်ချပြပြီးသွားပြီဆိုတော့သူ့အတန်ပါတဲ့အတန်ဖိုင်လဲပြပြီးသွားပြီသူ့အတန်ဟုတ်မဟုတ်တိုက်ချင်ရင်သူ့ကို live လွှင့်ပြီးစကားပြောခိုင်းလိုက်ဒါဆိုရင်ဟုတ်မဟုတ်သိပြီပြီးတော့ဂျားထဲမှာညှိပြီးရဲ့ဆိုတော့ရှင်းနေအမနဲ့လည်းဆက်သွဲရပြီးပြီနော်အရေးယူမယ်ဆိုလို့ရှိရင်ဂျားထဲမှာညှိပေးခဲ့တဲ့ရှင်နေအမကိုကျွန်တော်ချိတ်ဆက်ပေးမယ်သူကနေတဆင့်ဒီကိစ္စဟုတ်မဟုတ်မေးပါနော်လာခဲ့ပါလို့ဖိတ်ခေါ်ရလေဘယ်သူမှမလာပါဘူးကျွန်တော်တို့ဒီကိစ္စကအရေးမယူဘူးခင်ဗျအရေးမယူနော်ဟိုဘာတွေမျောလင့်နေရလဲလို့မေးရမယ့်ပုံစံဖြစ်နေဘယ်သူမှအရေးမယူပါဘူးနော်အရေးမယူတဲ့အပြင်ကျွန်တော်တို့ဒီအခုဇာမွဲဖြည်နေတယ်လေနော်ဒီတာမဏေတွေအဲဦးစင်းနေကျွန်တော်ဒီစာမွေးတွေဖြည့်နေတယ်အဲ့စာမေးပွဲဖြည့်တဲ့နေရာမှာတော့မစိုးရင်တိုက်သစ်မှာပေါ့တိုက်သစ်မှာပေါ့ဘာလဲဆိုတော့ဒီဖုံးကြီးကိုအရင်မယူတဲ့အပြင်အဲ့စာမွေးတွေရဲ့အခန်းဆောင်အဖြစ်တောင်မှခေါ်ထားတာကျွန်တော်တွေ့လိုက်ရပါသေးတယ်ဆိုတော့ဘယ်သူမှအရင်မယူပါဘူးနော်ဆိုတော့ဒါနောက်ဆက်တွဲကျွန်တော်သိရသမျှပါလက်ရှိသူကတိုင်ငန်းဝင်တွေပဲရှိနေသေးတယ်ကျွန်တော်ပြောခဲ့သမျှအသက်တွေကိုလည်းမဟုတ်ဘူးလှုပ်ကြံထားတယ်ဆိုတာပဲညင်းနေအဓိကဗျာကျွန်တော်သူ့အတန်ဟုတ်မဟုတ်နော်သူကဂျားတဲ့တခြားဘုံကြီးတစ်ပါးကိုရှင်းခိုင်းတယ်လေအဲ့လိုရှင်းရမှာမဟုတ်ဘူးအမှန်သူ့အတန်ဟုတ်မဟုတ်သူ live လွှင့်ပြီးတော့ပဲဖြစ်စေဗီဒီယိုတစ်ပုတ်ပုတ်ရိုက်ပြီးတော့ပဲဖြစ်စေတော့မဟုတ်ဘူးဆိုတဲ့အကြောင်းလေးစကားလေးပြောလိုက်ရင်တော့ဒီဖုံးပြောထားတဲ့အတန်နဲ့ဒီအတန်နဲ့တိုက်ကြည့်လိုက်လို့ရှင်ဟုတ်မဟုတ်သိပြီဗျာနော်ပြီးတော့နောက်တစ်ခုတက်သေးဂျားရင်းကရှင့်နေအမနော်ရှင့်နေအမနဲ့ကျွန်တော်ဆက်သွဲတဲ့ဒီကိစ္စရယ်လဲကျွန်တော်ပြောပြီးသွားပြီသူပြောပြထားတယ်ဂျားရင်းမှာသူနဲ့ညှိတော့ဆရာလေးတပားတော်ပါသေးတယ်ဒီဖုန်းကြီးနဲ့သူကိုယ်တိုင်ညှိပေးခဲ့ပါတယ်ဆိုတော့အဲ့ရှင့်နေအမလဲခုထိတက်ရှိထင်ရှားရှိနေသေးတယ်ရန်ကုန်မှာနော်သူလုပ်ငန်းဆိုင်ပုံကြီးထောင်ပြီးတော့လက်ရှိရှင့်နေလုပ်ငန်းကိုလုပ်နေသေးတယ်ဆိုတော့သူကလဲဒီကိစ္စအရေးယူဖို့သူကတက်သေးထွက်ဆိုပေးဖို့လိုတယ်ဆိုလို့ရှင်လည်းထွက်ဆိုပေးမယ်လို့ပြောပြီးသားဆိုတော့အေးအေးယူမယ်ဆိုရင်ရှင်နေအမရဲ့လိပ်စာနာမည်ဖုန်းနံပါတ်လာတောင်းပါလို့လည်းကျွန်တော်ပြောပြီးသားဆိုတော့အဲ့ဒါလေးလည်းဘယ်သူမှလာမတောင်းပါဘူးဒီတော့ကျွန်တော်ပြောတင်တာပြောပြီးပြီသိနေတာလည်းချပြပြီးပြီအေးအေးယူမယ်ဆိုလို့ရှင်လည်းယူလို့ရမယ်အနေထားဖြစ်နေပြီလိုအပ်တဲ့ချက်လက်တွေကျွန်တော်စီလာတောင်းပါလို့လည်းဖိတ်ခေါ်ပြီးသွားပြီဒါကိုမှဘယ်သူမှအေးမယူတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်လည်းဘာမှမတတ်နိုင်တလောက်တော့နားလည်လိမ့်မယ်ထင်တယ်နော်ဘောလဲဆိုကျွန်တော်ကသာသနာ့ရေးဝင်ကြီးလည်းမဟုတ်ဘူးလေအာဒီကောင်လာကဲမေပါရာဇီကကြာနေလူထွက်กว่าဆိုပြီးကျွန်တော်တော့လုံးလို့မရအောင်နော်သာသနာ့ရေးဝင်ကြီးလည်းမဟုတ်ဆိုတော့ပြောစင်တာပြောပြီးပြီဒါအရေးယူရမယ့်လူတွေဘက်ကအဖတ်မလုပ်တာတော့ကျွန်တော်လည်းမတတ်နိုင်ဘူးဗျနော်တလောက်ပါပဲ